မင်္ဂလာပါဒီကနေ့ကကျွန်တော်လွယ်လွယ်ကူကူပေါ်ပေါ်ပပလေးနဲ့ဒီကျမ်းမရေးဝထတူရဲ့နေစဉ်မှတ်တမ်းပုံစံလေးကိုရိုက်ပြမယ်နော်ဟုတ်ပြီအဲ့ဒီစာရွေးမှာဆိုရင်ကျွန်တော်စာရွေးက A4 size ပေါ့နော်ပြီးတော့သူရဲ့ orientation ကကျတော့ portrait ပေါ့နော်ပြီးတော့table ကိုကြည့်မယ်ဆိုရင် table က column တစ်ခုနှစ်ခုသုံးခုလေးခုငါးခုပါတယ် column ငါးခုပါတယ် row ကကျတော့အောက်မှာ33ခုပါတယ်ပေါ့နော်အဲ့ရောအဲ့ကောင်လေးကိုရိုက်မယ်အဲ့တော့တော်တော်လေးလွယ်တယ်နော်အဲ့တော့စာလိုက်ရအောင်အဲ့ဇဲနဲ့ဆိုရင်ပို့ပြီးတော့လွယ်တယ်အဲ့တော့အခုကကျွန်တော် Microsoft Word မှာရိုက်ပြမယ်နော်အပိစာရိုက်ဖို့အတွက်ကျွန်တော် Microsoft Word ကိုဖွင့်မယ်ပွင့်လာပြီဆိုရင်ကျွန်တော်ဒီမှာ blank document ကိုယူမယ် blank document ကိုယူပြီးတော့ layout ထည့်သွားမယ် layout ထည့်သွားရောကျွန်တော်ဒီမှာ size ဆိုတဲ့နေရာမှာ A4 ကိုယူပေးမယ်ပြီးတော့ orientation ဆိုတဲ့နေရာမှာကျွန်တော် portrait ကိုယူပေးမယ်เนาะပြီးတော့ margin ကကျွန်တော်ပုံစံလေးကိုတစ်ချက်ပြကြည့်မယ်เนาะဟုတ်ပြီ margin ကကျွန်တော် normal ပဲသုံးမယ်เนาะဟုတ်ပြီဒီထဲမှာ normal လို့ပဲအဲတော့ကျွန်တော် margin normal သုံးမယ်ဟုတ်ပြီပြီးတော့ကျွန်တော် home tab ကိုပြန်သွားပြီးတော့ဒီမှာ file ဆိုတဲ့နေရာမှာအဲတော့ file တိုင်းပြထားစု file ထားမယ်ပြီးတော့ file size က set တယ်ထားမယ်เนาะအဲတော့ကျွန်တော်စားပြီးတော့ရိုက်လို့ရပြီเนาะရှေ့မှာကျွန်တော်ခုံမော်ဆိုတဲ့နေရာမှာကွန်လန့်လေးထားပေးရမယ်เนาะအဲတော့မြင်ကြောင်လေးထားပေးခဲ့မယ်ပြီးတော့ကျမ်းမာရေဝထန်တူဤနေစေမတန်းပေါ့เนาะပြီးတော့နောက်တစ်ကြောင်းဆဲဖို့လေကျွန်တော်အောက်ကို enter ခလုတ်နေပြီးတော့ဆင်းမယ်เนาะပြီးတော့ဒီမှာတညစ် SC လို့ရေးထားတယ်ကျွန်တော်ဒီနေရာမှာကွန်လန့်လေးရေးထားခဲ့မယ်เนาะကွန်လန့် SC ပေါ့เนาะအဲတော့ကွန်လန့် S မြင်ဆောင် sorry အငယ်ဆိုတော့ SC ပြီးတော့ကျွန်တော်ရေးဆွဲကဒီဘက်ဒါမှညာဖက်မှာဆိုတော့ကျွန်တော် tag key နဲ့သွားမယ်เนาะ tag key နဲ့သွားပြီးတော့ရေးဆွဲကိုရေးမယ်ရေးဆွဲပြီးတော့ရေးဆွဲနာမှာပုတ်ကလေးရှိတယ်เนาะအဲတော့ရေးဆွဲနာမှာပုတ်ကလေးတစ်ခုရှိမယ်ပြီးတော့ tag key ခုတ်မယ် tag key လေးနှစ်ချက်ခုတ်ပြီးတော့ပုတ်ကလေးတစ်ခုထားမယ်เนาะပြီးတော့ tag key လေး sorry ပြီးတော့ဘေးမှာကွယ်လန်လေးနည်းနည်းထားခဲ့မယ်เนาะဒါဆိုရင်ကျွန်တော်ရေးဆွဲလည်းပြီးပြီရေးဆွဲပြီးပြီဆိုတော့ကျွန်တော် enter ဆင်းမယ် enter ဆဲပြီးတော့ကျွန်တော် table ခေါ်မယ်เนาะ table က column ကကျွန်တော်တစ်ခုနှစ်ခုသုံးခုလေးခုငါးခုပေါ့เนาะ column ငါးခု row ကကျွန်တော်30အဲဒီမှာ31ပြီးတော့အပေါ်မှာ33ခုပေါ့เนาะဒါဆိုရင်ကျွန်တော် table ထည့်ဖို့အတွက် insert tab ကိုဝင်မယ် insert tab ကိုဝင်ပြီးတော့ကျွန်တော် table ကိုနှိပ်မယ် table ကိုနှိပ်ပြီးတော့ဒီမှာအောက်မှာ insert table ကိုတစ်ချက်ထားနိုင်မယ်เนาะပြီးတော့ဒီမှာ number of column နေရာမှာကျွန်တော် column ကကျွန်တော်နဲ့3 5ခုပေါ့เนาะအဲ့ဒါဆိုရင် column ပြောင်းစရာမလိုဘူးပြီးတော့ row ကကျွန်တော်33ခုပေါ့เนาะအဲ့တော့ကျွန်တော်33လို့ရိုက်မယ်အဲ့တော့33ရိုက်ထည့်မယ်ပြီးတော့ okay ကိုနှိပ်မယ်เนาะဟုတ်ပြီ okay ကိုနှိပ်ပြီးတော့ကျွန်တော်စင်ပြီးတော့ရေးဆွဲပြီးတော့အဲ့ဒီနေရာမှာကျွန်တော်နေရဆိုတဲ့နေရာမှာ marnet လို့နှစ်ခုပေါ့เนาะအဲ့ဒီနှစ်ခုအတွက်ကိုကျွန်တော်အပေါ်က set ခွဲနှစ်ခွဲကို mask လုပ်ပေးမယ်เนาะပေါင်းပေးမယ်တစ်ခွဲတည်းဖြစ်အောင်အဲ့တော့ set ခွဲနှစ်ခွဲကိုတစ်ခွဲထပ်ပြအောင်ပေါင်းမယ်ဆိုရင်တော့ကျွန်တော်ဒီ set ခွဲကို select ပေးမယ်เนาะ set ခွဲနှစ်ခွဲကို select ပေးမယ် select ပေးတာကတော့ဒီ set ခွဲတစ်ခွဲမှာရဲ့ cursor ချမယ်ချပြီးတော့ဒီ set ခွဲကို click mouse နဲ့ click နေပြီးတော့နောက်တစ်ခွဲကိုထပ်ဆွဲလိုက်မယ်เนาะအဲ့တော့ select ပေးပြီးဒီလိုပုံလေးဖြစ်သွားပြီเนาะဒါဆိုရင် select ပေးထားပြီးတော့ဖြစ်သွားပြီအဲ့တော့ပြီးတော့ layout တက်ခရက်ဝင်ပြီးတော့ကျွန်တော် layout မှာ master ကိုထပ်ပြီးတော့နှိပ်ပေးမယ်เนาะဒါဆိုရင်ကျွန်တော်ဒီနေရာမှာနေရရေးလို့ရပြီပြီးတော့အောက်မှာမပြီးတော့တူပေါ့เนาะပြီးတော့နောက်တစ်ခုကြည့်မယ်ဆိုရင်လှုပ်ဆောင်ရန်ဟုတ်ပြီဒါအနောက်ဆုံးကွင်းမှာကျတော့လှုပ်ဆောင်ရန်ကိုနှိပ်မယ်เนาะအဲ့တော့စင်ဆိုတဲ့အကွက်ကကျွန်တော်ကဏ္ဍလေးတွေပဲရေးရမယ်ဆိုတော့ကျွန်တော်စင်ဆိုတဲ့ column ကအများကြီးအကြီးကြီးမလိုဘူးเนาะအဲ့တော့သေးသေးလေးပဲလိုတယ်အဲ့တော့ပြီးတော့တစ်ခါတည်းရိုက်ချပေးလို့ရအောင်เนาะတင်းနဲ့တော့ပြီးတော့တင်းနဲ့တော့ရိုက်ပြီးတော့ကျွန်တော်က enter မရိုက်ဘူးเนาะအခုဒီမှာ enter ရိုက်မယ်ဆိုရင်ကျွန်တော်တကွင်းထဲမှာပဲခံပြီးတော့နောက်တစ်ချောင်းစာထပ်ပြီးတော့ဇီယာခွဲကကျဲသွားတယ်เนาะအဲ့တော့ enter နဲ့မသွားဘူးဘယ်နဲ့ကျွန်တော် arrow key နဲ့ပဲသွားမယ်เนาะ keyboard ပေါ်က down arrow key ကိုနှိပ်ပြီးတော့သွားမယ်ပြီးတော့4 5ပြီးတော့6 9ဒီလိုပဲရိုက်ရမယ်เนาะ8 9
19 10 17 12 13 14 15 16 16ပြီးတော့19ပြီးတော့18ပြီးတော့19ပြီးတော့20 21 22 23 24ပြီးတော့25 26ပေါ့နော်ပြီးတော့29 28 29တော့30ပြီး31နဲ့ဆိုရင်အားဆုံးအကွက်ဖြည့်ပြီเนาะအဲ့တော့တစ်ခွက်ပူနေရเนาะအဲ့တော့ပူနေတာကိုပြီးမှပဲကျွန်တော်ပြန်ဖြည့်မယ်เนาะအော်မပူဘူးเนาะအမှန်တော့အဲ့တော့မပူဘဲနဲ့ကျွန်တော်နေရာမှာပြီးတော့ရိုက်လိုက်မိတယ်အဲ့တော့အဲ့လိုမှာပြီးရမိရဲ့ကျွန်တော်ဒီအကွက်တွေကိုအောက်ကိုထပ်ရွှေ့မယ်เนาะရွှေ့မယ်ဆိုရင်တော့ကျွန်တော် select ပေးမယ်ဒီအကွက်တွေအားလုံးကို select ပေးမယ် select ပေးပြီးတော့ Ctrl X ကိုနေမယ်เนาะ Ctrl X ကိုနေပြီးတော့အဲ့ကျွန်တော်ထားချင်စိုက်ရိုက်ချင်တဲ့နေရာနေပြီးတော့ select ပြပေးမယ် select ပြပေးပြီးတော့ Ctrl V ကိုနေပေးမယ်เนาะဟုတ်ပြီဒါဆိုရင်ရွှေ့ပြီးသားဖြစ်သွားပြီเนาะအဲ့တော့ကျွန်တော်ခဏလေးရိုက်ပြီးသွားပြီဆိုတော့ဒီမှာတစ်ချက်ပြန်ကြည့်မယ်ဆိုရင် sin ဆိုတဲ့အကွက်ကကျွန်တော်နှစ်ကွက်ကို row နှစ်ခုကိုပေါင်းပေးထားတယ်เนาะအဲ့တော့သူ့မှာပေါင်းထားတဲ့အတိုင်းကျွန်တော်လိုက်ပြီးတော့ပေါင်းပေးမယ်နှစ်ကွက်ကိုတစ်ခွက်တည်းဖြစ်အောင်အဲ့တော့ select ပေးမယ်အပေါ်နဲ့အောက်ကို select ပေးမယ်ပြီးတော့ table layout ထဲဝင်ပြီးတော့ဒီမှာ master ကိုထည့်နိုင်မယ်ရစ်ဆွဲမှာလည်းပဲခုနကလိုပဲเนาะထည့်ပြီးတော့နေပေးမယ်ပြီးတော့အဲ့ဒီနေရာမှာ master လောက်ရမလို့တော့ပြီဒီအနောက်မှာဆိုတော့ကျွန်တော်လှုပ်ဆောင်ရမှာထပ်ပြီးတော့ master လုပ်ပေးရမယ်เนาะဟုတ်ပြီဒါဆိုရင်ကျွန်တော် set ခွက်တွေပေါင်းလို့ပြီးသွားပြီဆိုတော့ကျွန်တော်ရစ်ဆွဲကလည်းပဲဒီလိုနေအကျယ်ကြီးမလို့ဘူးเนาะကျွန်တော်ရစ်ဆွဲကြီးကိုဆန်လောက်တဲ့အရွယ်စသကိုကျွန်တော်ချိန်ပေးမယ်ပြီးတော့နေရာမှာမာနဲ့သူ့ပေါ့เนาะအဲရောနည်းနည်းလေးရေးပေးမယ်ဟုတ်ပြီပြီးတော့လှုပ်ဆောင်ချက်ပြီးတော့ table ထဲက text တွေအလုပ်ပေါ့เนาะအလုပ်က setter alignment ပေးထားတယ်เนาะဒီမှာကျွန်တော် setter alignment ပေးမယ်ဆိုရင် table တစ်ခုလုံးကိုကျွန်တော်တို့က select လုပ်ပေးမယ်เนาะအဲ့တော့ Ctrl A နဲ့ select လုပ်ပေးမယ်ဆိုရင်ကျွန်တော်ဒီအပေါ်ကအားတွေရောပါသွားလိမ့်မယ်เนาะအဲ့တော့ကျွန်တော်က table တစ်ခုတည်းကို select ပေးမယ် table ကို select ပေးမယ်ဆိုရင်အဲ့တော့ table ထဲမှာ cursor ချက်ချမယ်เนาะcursor ကိုချပြီးတော့ဒီ table ရဲ့ back page အပေါ်တောင်းမှာခလုတ်လေးတစ်ခုပေါ်နေလိမ့်မယ်เนาะလက်ထောက်တုပ်လေးအဲ့ဒီလက်ထောက်တုပ်လေးကိုတစ်ချင်းနှိပ်လိုက်ရင်သူက table တစ်ခုလုံးကို select လုပ်ပြီးသားဖြစ်သွားပြီเนาะအဲ့တော့ဒီလိုဖြစ်သွားပြီဆိုရင်ကျွန်တော် table layout ကိုဝင်မယ်ဝင်ပြီးတော့ဒီမှာ alignment ဆိုတဲ့ group ထဲမှာပေါ့เนาะအဲ့တော့ center align center ကိုနေပေးမယ်เนาะဒါဆိုရင်အားလုံးကိုကျွန်တော် center alignment ပြောင်းပြီးသွားပြီเนาะဟုတ်ပြီပြီးတော့ကျွန်တော်ဒီမှာခုံမော်အပေါ်ကခေါင်းစစ်ကကျွန်တော်အလဲ center alignment ပို့ပေးရမှာเนาะအဲ့တော့သူကကျွန်တော် table မဟုတ်တဲ့အတွက်ကျွန်တော် paragraph ထဲမှာပဲ alignment ချိန်ပေးလိုက်ရပဲเนาะအဲ့တော့နေပြီးတော့ home ဟုတ်တဲ့ပြီးတော့ paragraph group ထဲမှာ alignment ထဲမှာကျွန်တော် center alignment ကိုရွေးပေးမယ်เนาะပြီးတော့ကျန်တဲ့အလုပ်ကဆက်ပြပြီပြီးတော့ margin top ကကျွန်တော်မှာအရင်များနေတယ်เนาะအဲ့တော့ margin top ကတလိမ့်မလို့ဖြစ်နေတယ်အဲ့တော့ကျွန်တော် 0.5 လောက်ထပ်ပေးရင်ဆက်ပြပြီเนาะသူ့အထက်ကတိုက်ပေါ့เนาะသူ့အထက်မှာဆိုရင် 0.5 လောက်ပဲကျွန်တော်ခံမှန်းလို့ရတယ်เนาะအဲ့တော့ထည့်သွားပြီးတော့အဲ့တော့ margin ပြောင်းမှဆိုရင်ကျွန်တော် layout ပြီးတော့ margin ပြီးတော့ဒီမှာ custom margin custom margin ကနေပြီးတော့ဒီမှာ margin top မှာ 0.5 ကိုနေပေးမယ်เนาะ 0.5 ပြီးတော့ enter ခောက်ပေးမယ်ဒါဆိုရင် margin top အပေါ်ရောက်သွားပြီအဲ့တော့အပေါ်ကိုဒီစတန်လေးရွှေ့တဲ့သွားတာကိုသတိထားမိမယ်ထင်ပါတယ်အဲ့တော့အောက်မှာပြန်ကြည့်မယ်ကျွန်တော်အောက်မှာလည်းနေရာလော့သွားပြီเนาะအဲ့ပြီးတော့အောက်ကိုနည်းနည်းလေးထိုင်ပြီးတော့ဆွဲချချင်လည်းပဲဒီ ruler ကနေပြီးတော့ထပ်ဆွဲချလို့ရတယ်เนาะဆွဲချမယ်ပြီးတော့ table ကိုကျွန်တော်လိုတလောက်ချက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့ကျမရေးဝထတူရဲ့နေစင်မှတန်ပုံစံလေးရောက်သွားပြီเนาะ